ကင်းမှုကိုပြစ်ပြီးတော့မှသူကတနက်ကောကြည်တန်းနေရောယူပြီးတော့မှပြေးတယ်ပြေးတော့အဲ့ပြေးတဲ့ကောင်နောက်ကိုလိုက်တာလိုက်ပြီးတော့မှဟွာဖြစ်တဲ့အချိန်မှာအဲ့ဟွာပြန်ပြစ်တယ်ဟွာပြန်ပြစ်တော့လိုက်တဲ့ထက်ရတခါတယောက်ထက်သေးတယ်မင်္ဂလာပါဘုံမင်္ဂလာပါဟိုဘုံခေါပုတ်ကြိုက်လားခေါပုတ်ကြိုက်လားခေါပုတ်ကြော်လေးနဲ့လေဆရာဟိုနိုးစီလေးနဲ့ပဲဖြစ်တကြားလေးနဲ့ပဲဖြစ်ရန်စားလို့ကောင်းတယ်တဲ့အခုဒါစစ်ကောင်စီကခေါပုတ်စကန်ဖပုံကပေါ့နော်ခေါပုတ်စကန်အင်အား120လောက်ရှိတယ်ဆိုတဲ့စကန်ဒါ GNU ကပြင်းလိုက်ပြီတိမ့်ပိုက်လိုက်ပြီပေါ့နော်အဲကျွန်တော်အဲ့မှာတွေ့တော့လက်နက်ခဲရန်နေအများကြီးပဲကြံခဲ့တာတွေ့ဒီတိုင်းကိုဆင်းပြေတဲ့ပုံစံမျိုးဖြစ်နေတာပေါ့နော်ဟိုတော်တော်လေးကြာအောင်ပိတ်ဆို့တိုက်ခိုက်တယ်ပြင်တိုက်ပွဲလေတောက်လျှောက်ခဏခဏအဲ့နေရာမှာဖော်ဆောင်တာရှိတယ်ပေါ့နော်နောက်ဆုံးတော့စစ်တပ်ကသူတို့ရဲ့ထုံးစံအတိုင်းပဲအကုန်တွေ့ကြရအကုန်ထားခဲ့တယ်ကျုံလို့ဖြစ်သလိုနဲ့ထွက်ပြေးကြတယ်ပေါ့နော်အခုတော့ဒါဒီစကန်နဲ့ရလိုက်ပြီအဲ့မှာအခုကဗာလေ81နေလဲတွေ့တယ်81နောက်ပွင့်အများကြီးပဲနော်ခဲရန်နေလဝါတွေလဲတွေ့တယ်အဓိကတော့ဒီဟာတွေကနောက်ထပ်တိုက်ပွဲတွေအတွက်အထောက်ပံ့နေဖြစ်လာတော့မှဆိုတော့ဒါတကယ်တမ်းပြောရင်ဟိုနေ့ကလိုပဲမင်းအောင်လိုင်ကို certificate ထုတ်ပေးသေးတယ်ဟိုပါလေ safari gate ထုတ်ပေးတယ် safari gate ကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်းပေါ့နော်အဲဒါကတော့ဒါအကြောင်းအောင်ပွဲတွေကအခုရပိုင်းဆိုရင်တောက်လျှောက်တောက်လျှောက်နေရာဒေသအနှံ့အပြားမှာတောက်လျှောက်ရလာတာပေါ့နော်အဲရလာတဲ့အချိန်မှာဘယ်ကျွန်တော်တို့အရှိန်မှာဒါမြောင်းလည်ရဲ့ဂုံတစ်ခုဖြစ်တဲ့ဆွဲတော်ဂုံပေါ့နော်အဲဆွဲတော်ဂုံခွေးဂုံကဒီကျွန်တော်ဂရီပေးထားတယ်ရှိတယ်အဲအဓိကတော့ကျင်းတဲ့ဆောင်ကြီးပေါ့နော်ဖေဖော်ဝါရီလကနေပြီးတော့ဒါအောက်တိုဘာလအထိနော်အဲစက်တင်ဘာ30ဒီပေါ့စက်တင်ဘာအထိအဲ့အထိပါထားတဲ့ကျင်းတဲ့အဝင်အထွက်တွေပေါ့နော်အဲ့မှာဒါကျွန်တော်တို့ဟိုတစ်ခေါက်ကပြောသလိုဖြစ်စဉ်အနေနဲ့ပတ်သက်ပြီးတော့ဒီကောင်တွေဘယ်လိုမျိုးပြင်ခံရလဲဆိုတဲ့အကြောင်းကိုပြောမယ်ဆိုဂရိပေးတာရှိတယ်။အဲ့ဥစားနဲ့ပတ်သက်လို့ဘုံအိုက်ဆောက်ကြီးဖတ်ပြီးရရှိမှာဘုံနှစ်နာရီထိလားညနှစ်နာရီတိုးသွား။ညနှစ်နာရီတိုးသွားပြောကျင်လို့အဲ့လိုမျိုးဖတ်ပြီးရရှိမှာဘုံဘာတွေတွေ့လဲအဲ့ပါ။ဒါအဲ့မှာဘာတွေတွေ့ရလဲဆိုတော့အဓိကချစ်ကောင်စီရဲ့ဟိုပါပေါ့နော်။ဟိုလက်ရှိကျင်းသုံးနေတဲ့ viewer ပေါ့နော်။ဟုတ်။လက်ရှိကျင်းသုံးနေတဲ့ viewer ကိုတွားပြီးတော့တွေ့ရတယ်။တွေ့တဲ့အခါကျတော့ဘာလဲဆိုတော့ဒီကိုရီတော်လိုင်းတက်ဖွဲ့တွေကအဲ့ဒီဟာဟိုကြည်ကျင်းအဖြစ်အဲသူကချစ်ကောင်စီကကိုပရမပြောပရမနေ့တွေမှာပြောခဲ့တယ်လို့လှေကြီးတို့ယူယူပဲသွားတာဟုတ်သူကဒီဂုံးမနိုင်နောက်ဆုံးမယ်ဟုတ်ဒီဂုံးမနိုင်နောက်ဆုံးမယ်အဲတို့ကတိုင်းစစ်တပ်နာချုပ်ဒီအခုအတိုက်ခံလို့ပေါ့အခုလာရှိုးအတိုက်ခံတဲ့အချိန်မှာလာရှိုးမှာဆိုလို့ရှိရင်သူကချင်းချင်းချင်းပြန်တန်းရင်နေရောရန်လာတာအများကြီးဟိုတော့လာတက်တွေရောလေရုပ်ချင်းဒီလေဟိုဟာဘီးတက်တွေရောဆေးရုံဆေးရုံနေရောဗာတွေအကုန်လုံးပေါ့နော်ဒါတွေအကုန်လုံးကသူကနောက်ဆုံးညတော့ဘယ်မှာသွားစုလဲဆိုတော့ဒီတိုင်းစစ်တပ်နာချုပ်မှာပဲသွားစုရအမှန်တကယ်တစုတက်ပြုံနဲ့ပြေးအောင်ပေါ့ဒီကအမှန်တကယ်လာကြဟေးငါတို့စောင့်နေတယ်ပေါ့ဟာဟာအဲ့ဒီလိုမျိုးပေါ့သူကဒီဆွဲတော်ကုန်းကလည်းခွေးကုန်းကလည်းသူကဘာနဲ့သွားလာတဲ့တူနေတော့တို့ဟိုဟာလို့ပြောရင်တော့ဒီဟိုဒုက္ခတွေတွေစုဝေးရနေရဆိုလို့ရှိရင်တော့ refugee camp ပေါ့တူနေရာကြတော့ဗာလဲဆိုဟိုဘယ်လိုပြောရမလဲစရဏကန့်လို့ပြောရမလားမသိဘူးဒီလက်နဲ့ချမဲ့လူတွေစုပေါင်းပြီးတော့နေထိုင်တဲ့နေရာပေါ့နော်အဲအဲ့လိုမျိုးသွားပြီးတော့ပြောရမလို့ဖြစ်နေတော့အဲ့ဒီမှာကြီးရဲ့နောက်ဆုံးကိုဆင်းဒီနောက်ဆုံးဒီ viewer ကုန်းဒီဆွဲတော်ကုန်းကြာကန်ဒီအချိန်ထိသူတို့အထက်ဌာနကိုသူတို့တက်မကိုပြန်ပြီးတော့မှအင်အားတွေပို့ထားတဲ့ဟာကိုကိုပေါင်းကြည့်တဲ့အချိန်မှာ123ယောက်ရှိအဲ့3ကုန်းလုံးမှာဟုတ်123ယောက်ရှိအဲ့ရကျင်းကျင်းလေးတော့ကျင်းကျင်းလေးပေါ့နော်သူကဂုံသုံးဂုံဆိုတော့ညီတကကကျင်း120မတွေ့ခဲ့ဘူးမတွေ့ခဲ့ဘူးသွားချင်းမှာကျင်း120ဘာလို့ဆိုကျင်းဒီသုံးဂုံမှာ120နေမယ်ဆိုလို့ရှိရင်တဂုံကိုပြန်ပြန်40တော့နေရမယ်ဟုတ်အဲ့တော့တဂုံမှာသူကကျင်း40တော့ရှိရမယ်ဟုတ်ဆိုတော့ကျင်း40မတွေ့ခဲ့ဘူးဒါမကျင်း40မပြောနိုင်ဘူးပေါ့ထားပါတော့တဲ့အုပ်ချုပ်မှုနဲ့ဒါအမေပေးမဲ့သူနဲ့ဖယ်လိုက်မယ်ဆိုတော့အနည်းဆုံး30တော့ရှိကိုရှိ30တော့ရှိရမယ်ပေါ့နော်အဲ့လောက်ကိုမတွေ့ဘူးမတွေ့ခဲ့ဘူးပေါ့နော်မတွေ့ခဲ့တဲ့ပြင်တဲတွေလည်းဒီလောက်ကြီးမတွေ့ခဲ့ဘူးပေါ့မရှိခဲ့ဘူးဒါတဲတွေအဲ့လောက်မတွေ့ခဲ့တာလေသူကအကြောင်းရင်းတော့ရှိတော့ရှိမယ်ဒီကျင်းနှန်းနေတယ်မှာတွားပြီးတော့အတွေ့ရတယ်ပေါ့နော်ဒါလည်းနောက်ပိုင်းပြောပြမှာပေါ့သူကပရမသုံးစားပြီးတော့ကျင်းနှန်းဆောက်ကိုဆက်လှန်လိုက်တဲ့အချိန်မှာသူကဟာသားလေးတစ်ပုဒ်နဲ့တွတ်တွေ့တယ်အဲဘာတွတ်တွေ့လဲဆိုတော့သူကလက်နက်ကိုကျွမ်းကျင်တာပေါ့နော်လက်နက်ကိုကျွမ်းကျင်တာသူကတဲထဲမှာနှစ်ယောက်နေတာတယောက်ကသူကကင်းဆောင်ပြီးပြန်လာတာတဲ့ကင်းဆောင်ပြီးပြန်လာပြီးတော့သူတဲထဲဝင်ပြီးတော့မှတနက်ကိုအိယာပေါ်တင်လိုက်တာတဲ့အေးရပေါ်တင်တာညီလေးอ่ะတဲထဲမှာ2ယောက်နေတယ်စဉ်းစားကြည့်2ယောက်နေတယ်ဆိုလို့ရှိရင်ဒါဟိုပြည်သူလူထုမြင်အောင်ပြောရလို့ရှိရင်2ယောက်ခန်းလို့ပြောရမှာပေါ့ဟုတ်ဟုတ်ဟုတ်2ယောက်ခန်းဆိုဟိုဘက်ကရင်တလုံးဒီဘက်ကရင်တလုံးဟုတ်နော်အေးရပေါ်တနက်တင်တယ်တနက်တင်တယ်ဆိုရင်
ပြောင်းကခေါင်းရင်းမက်ကိုခေါင်းရင်းမက်ထားတာခေါင်းရင်းမက်ကိုထားရင်ထားမယ်ဟုတ်သို့မဟုတ်သူတခုမှားရင်းမှုကြောင့်ဆိုရင်ပြောင်းကိုချီရင်းမက်ထားရင်ထားမယ်ဟုတ်ဒါပဲဟုတ်ဒီလိုကန့်လိုက်တော့ဘယ်သူမှမထားဘူးဟုတ်ပါအမှန်တကယ်ဟိုဘက်တခုဒီဘက်တခုကနေနှလုံးရှိမယ်အလဲမှာတဲတဲ့ဝင်နေရှောက်လန်းရှိမယ်ဟုတ်တယ်ဒီလိုပဲရှောက်ကြတာအဲ့တော့ဒီကောင်တနက်ကိုဘလို့တင်နေမသိဘူးဘေးရောက်အောင်သွားမှန်းတယ်ဟိုကြီးထွက်ပြီးတော့မှအဲ့တော့ဒီကင်းစောင့်ညင်ကင်းတော်ဝင်ပြီးလို့ရှိရင် तू ကကြီးကြီးရှင်းလာမှာဗောနော်ကြီးရှင်းလာမှာအဲ့လုံညုံမှုခလုတ်ပိတ်လာမယ်ပိတ်ပြီးတော့မှ तू ကပြန်လာမယ်ဟိုနောက်ဒီအေးစီးတဲ့နေရာကိုပြန်လာတာဖြစ်တဲ့အတွက် तू ကအသင့်အနေထားနေပြီးတော့တတိရှော့လာမှာဗောနော်ရှော့တယ်ဒါပေမဲ့ဒီကောင်ဘေးရောက်ဟိုသွားပြီးတော့မှမှန်းတယ်ပြစ်မယ်ဆိုတော့စိတ်နေအဲ့တော့အဲ့ဒီခါမျိုးတွေကကိုရီးယားအများကြီးကြုံခဲ့ဘူးတယ်ဟုတ်တယ်ဟုတ်တယ်အများကြီးကြုံခဲ့ဘူးတယ်ဆိုတော့ဘယ်လိုကြုံလဲတကယ်လဲတကယ်ပေါ်ရောက်မှုကြောင့်ဖြစ်တာလဲဖြစ်နိုင်တယ်လို့ဒါအချင်းချင်းမကြေနပ်မှုကြောင့်ဟုတ်တယ်ပြစ်ခတ်တာကို तू ကထက်ဌာနကိုလိန်ပြီးတော့မှတင်ပြတာပေါ့နော်သူတို့ဖြစ်စဉ်လိန်ပြီးတော့မှတင်တာပေါ့ဒါဟိုဟာဖြစ်ပြီးတော့မှဟိုမတော်ဆကြီပေါက်ထွက်တယ်လို့ဘာလို့ဆိုပြီးတော့မှအဲ့လိုမျိုးပေါ့အဲ့လိုတင်တယ်လို့ပဲယူဆတယ်ပေါ့ဒါတခုတစ်ယောက်နဲ့တစ်ယောက်ဒါမကြေနပ်မှုကြောင့်သာလည်းဟုတ်တယ်ကြီထွက်ခြင်းအောင်ဆောင်ပြီးတော့မှไก่นกเลยหัวผิดอ่ะบ่เนาะเล็กกูปิดไล่ได้ตะบอမျိုးล่ะบาล่ะบ่เนาะนี่ก็ซ้าไม่ရှိหรอกบ่อํานาจหัวโหลูขนากูไม่ปิดมิหรอกบ่เนาะอ๋อๆอะถ้าตั้วตีดิพี่รู้สิยังนอกโหจันเนี่ยหัวนี่มาอมายี้บ่เนาะณีสินบ่ดีเอ February 26ก็นี่ภิโอมาซ่าดา February 26รอบก็นี่ซ่าดาก็อะกูดีสะคันกงจ่าตั้วได้ออกโตบา15ทีอ๋อออกโตบา15 16ทีบ่เนาะဒရုန်းကနေစဉ်နေစဉ်အဲ့ဒီမှာမှ तू ကဒရုန်းကြောင့်ဒီအပေါ်မှာဒီစခန်းကုန်းပေါ်မှာဆိုလို့ရှိရင်လူ20ကျော်လောက် तू 20ကျော်မှ तू ကအဲ့ဒီဒဏ်ရာရစစ်တီကို तू ကပြန်ပြီးတော့မပို့နိုင်မဲနဲ့ तू ကအဲ့ဒီမှာနေမဲ့ထားခဲ့ရတာဗောနော်ဟုတ်ဟုတ်ဟုတ်ဟိုအဲ့ဒီမှာပဲထားပြီးတော့ကိုကုနေကုနေရတာကုနေရတဲ့ပုံစံမျိုးဗောနော်ကုနေရတဲ့ပုံစံမျိုးကြီးလဲသွားပြီးတော့မှအဲ့ဒီဂျီနန်းထဲမှာရေးထားတော့တွေ့တယ်ဘာဖြစ်လို့ဒီကိစ္စတွေကိုကိုရီးယားဘာကြောင့်ဒီကျင်းနှန်းတွေကိုကျင်းနှန်းဆောင်ကြီးရလာပါလေလို့ဘာကြောင့်ထုတ်ဖို့ပြောရလဲဆိုတော့သူကအဲ့မှာအဲ့ဒီအထဲထဲမှာကိုညှို့ကြချက်တစ်ဆောင်အထက်ဝင်ထားသေးတယ်ဟုတ်သူကဘာဝင်ထားလဲဆိုတော့ဒီစစ်စင်ရေးနဲ့ပတ်သက်တဲ့အစီရင်ခံတာတွေနော်မိမိလူထိခိုက်ကြဆုံးမှုတွေဟုတ်ဟိုရန်သူလက်တွင်းတို့မကြရောက်စေရေးမကြရောက်စေရေးပေါ့နော်နောက်ဆုံးသူကဒီဟိုမှာတက်တယ်မှာဆိုလို့ရှိရင်သူကဟိုဦးစားပေး1-3ရှိတယ်ဟုတ်တယ်သူကဟိုဟိုဘာဖြစ်ဟိုမီးလောင်နေဥသားပေးရွှေ့ရမယ့်ဟာတွေရှိတယ်တော်ပြီးလို့ရှိရင်သူကရန်သူလက်တွင်းတို့မကြောက်စီဖို့အတွက်ဥမာတို့ခွက်စာရည်ဆိုစိုက်ဖာရည်ဆိုကြည့်ရင်လာ73တို့ဘာတို့လာ72တို့ဆိုလို့ရှိရင် तू ကတက်တန်းကုံကနေ तू ကမီးရှို့ဖြက်စီမီးရှို့ဖြက်စီရတာတက်တန်းကုံလို့တင်းစီထားမှာမဟုတ်ဘူးဟုတ်ပါဒါမျိုးတွေပေါ့နော်အဲ့ဒီဟာမျိုးတွေသူတို့အခုလုံညုံကြီးကျိုးပေါင်းဘယ်လောက်လုတ်ခဲ့လဲဆိုတော့ဒီကောင်းလေးကျွန်တော်ကပေါ်ပေးတာပြေးသွားပြီးတော့မြောက်ဝတီကိုမြောက်ဝတီ2.5မှာသွားစုတဲ့ကောင်းလေးသူတို့သူတို့ဘာဘာကြီးอ่ะအေးယူတဲ့ထဲမှာအမှုတမှုထက်တော့အောင်တော့အစင်းကိုဗိမ့်တက်ပေးတာလို့ပြောအောင်ပေါ့မင်းတို့ကတကယ်ဟာတွေထားခဲ့တာအဲ့ဒီဟာတွေရှိရဲပြီးလို့ရှိရင်ညီကသူကဒီဟိုမှာဆိုလို့ရှိရင်ဒီမတ်လ28ရက်နေ့ပေါ့နော်မမရမတ်လ28ရက်နေ့ကသူကဘာလဲဆိုတော့ဒီဟိုတက်ရှိစီယိုဇာကာကြီးပြနေချိန်ပေါ့အဲတက်ရှိစီယိုဇာကာကြီးပြနေတယ်ပြီးရင်ဘာဘာကြီးอ่ะဟိုမှာဒီနေပြီးတော့มาစီဗျာကွင်းကြီးမှာလည်းစကားပြောစင်မီးကိုခုံခုရောပြောနေချိန်ပေါ့ကိုအမေသူ့ရက်နဲ့ဆိုမမခေါင်းမထွက်ဘူးဒီလိုပြောခုံခုရတယ်ခုံခုပြောပြောရတာသူကစတန်နည်းနည်းမြင်တော့ရှေ့ကအကာနဲ့ပါနေဆိုတော့ခဏကူမှာတောင်းနေခုံခုကြီးပြောနေချိန်မှာသူက DS45 ကတယင်ဘူးခမာ18တယင်ဘူးဘူမူကြီးဒုဘူမူကြီးတက်နိုင်သေးကသူကစခန်းကြီးကိုဆုံပြီးတော့မှဟိုရေစင်ကုန်းလစ်တာဆုံးပြီးတော့မှလေခေတ်ကောရေတင်ကောဆုံးပြီးတော့မှအဲ့ဒီဆွေတော်ကုန်းကိုသွားပြီးတော့မှပေါင်းတဲ့နေပေါ့နော်ဟိုဘက်ကသာသူကပြည်သူလူထုကိုဘောမပြည်သူလူထုကိုပြီးရင်ဆရာတက်ကြောက်အောင်လျှောက်လို့ရတယ်ဆရာတက်ကြောက်အောင်ဟွာဖြစ်တာသူကအဲ့မှာပြေးတာဆိုလို့ရှိရင်ဒါလူ40လောက်ရှိတယ်ဟုတ်အဲ့ဒီမတိုင်ခင်မှာသူကဟိုဖြစ်စဉ်တစ်ခုကဖြစ်စဉ်ကဇက်တိုက်ဖြစ်တာ26ရက်နေ့မှာအဲ့ဒီဒူဝမူကြီးဟွာရဲ့တက်နိုင်သေးရဲ့အောက်က3ယောက်ကသူကငချင်းမီတစ်လက်ဟုတ်MA1 နှစ်လက်အဲ MA2 နှစ်လက်နဲ့3လက်3ယောက်အဲအတူတူဒီအဲကော်ဘရာဘက်ကိုဝင်လာတာပေါ့ဝင်လာပြီးတော့အဲ့ဒီမှာပဲသူက drone နဲ့အဲ့နေ့ကဒီဟွာဆိုလို့ရှိရင်ကော်ဘရာအဖွဲ့ဒီဟွာ Federal Wing ခေါ်မလားဗာလဲမသိဘူးအဲ့ဒီအဖွဲ့อ่ะပေါ့အဲ့ဒီအဖွဲ့ကညတရက်ထဲကို16ကြိမ်ပြင်းလား
16ကြိမ်ပြင်းတာဒါသူတို့ရဲ့မှတ်တမ်းပေါ့နော်သူတို့စစ်ကောင်စီရဲ့ရေးထားတဲ့မှတ်တမ်းထဲမှာဒါပေမဲ့ဒေါ်လိုင်းတက်ဖွဲ့ကြီးကငါတို့16ကြိမ်မကဘူးကျဲခဲ့တာလို့လဲဟိုဒါမှတ်တမ်းနဲ့ဟာဘူးတမျိုးမှတ်တမ်းနဲ့ဟာဘူးပဲပြောပြတာပေါ့နော်အဲ तू က16ကြိမ်ကျဲတာကျဲတဲ့ချိန်မှာ तू ကဘာကြီးပါဝါလဲဆိုတော့သူတို့ခိုးအောင်တဲ့ဘန်ဂါကြီးလုံးဝခိုးအောင်လို့မရတော့ဘူးကိုးလုံး16ကြိမ်လုံးဝမကျန်ဘူးဘန်ဂါကိုးလုံးပျက်စီးသွားတယ်ပြီးလို့ရှိရင် तू ကရိတ်ခါကြီးအကုန်မီးလောင်သွားတယ်ဟုတ်ရိတ်ခါကြီးအကုန်မီးလောင်သွားတယ်အဓိကတော့ချက်က तू ကအဲ့ဒါပဲရိတ်ခါမရှိလဲမရှိရောဒီကောင်လေးလုံးဝမမဝါဒီလဲပြောင်းလဲပြောင်းကောမမတူတူပုံတော့လစ်တာဒိုးတာအဲ့အဲ့မှာသွားပေါင်းတာသူကအဲ့လိုဟိုနေရာပြေးလိုက်ဒီကိုပေါင်းလိုက်ပြေးပြီးတော့မှဒီခွေးကုန်းမှလာပေါင်းလိုက်ဒီနေရာပြေးပြီးခွေးကုန်းမှလာပေါင်းလိုက်နောက်ဆုံးခွေးကုန်းမှ123ရောက်ပေါ့ခုနောက်ဆုံးဖြစ်တဲ့ဖြစ်တဲ့အထိဒီကုန်းတင်းစီရမိသည်123ရောက်ဟိုဟာဖြစ်တာအဲ့ဒီမှာသူကဟိုဘောအဲ့ဒီအထဲမှာမှသူကဂျင်းနဲ့အဝင်ထွက်ဆိုတော့အဆုံပါတဲ့ခါကျတော့ညီလေးဒီ355ဖြစ်စဉ်မှာဆိုလို့ရှိရင်ဒီအဲပျောက်ဆုံးတာဆိုလို့ရှိရင် तू ကဘွေကြီးဇာနီထွန်းရယ်ဟုတ်အဲပြီးတော့နောက်ထပ်ဟိုတက်ကြအောင်နေဝင်းဇော်နိုင်ဦးနေလင်းအောင်ကျော်ဇန်ဝင်းဒီလေး9ယောက်ဆိုရင်ပျောက်ဆုံးတယ်ဟုတ်အဲသူတို့လက်နဲ့တည်းနဲ့ तू ပျောက်ဆုံးတာနော်ပျောက်ဆုံးတာသူတို့နဲ့ဆက်သွယ်မှုမရတော့ပဲပျောက်ဆုံးသွားတယ်ပြီးလို့ရှိရင်ဒီမှာဘိုးဇော်မြင့်နိုင်တို့ဒူးတက်ကြအေးဆိုးတို့ကိုမျိုးတို့ဒီကျော်တန်းတို့ဇေရဲတို့ဆိုတဲ့ဟာလေကြဆုံးတယ်သူတိတ်ဆုံးတယ်ဒဟန်ရတယ်ဒါကဟိုဘက်ကအပွဲတွေစင်နာနဲ့ပြောပြတာပါစင်နာနဲ့ပြောပြတာဟိုဘက်ကဟိုလိန်ခံထားမှာဆိုလို့လိန်ခံထားတို့မိသားစုတွေလိန်ခံထားမှာဆိုလို့ဒါနာမည်ပြောပြတာပေါ့နော်ပြီးရင်နောက်ထပ်ဒီမြောက်ဒီဖြစ်စင်မှာဆိုလို့ရှိရင်ညီကထူးထူးဆန်းဆန်းနှစ်ခုငါဖြစ်စင်မှာဆိုလို့ရှိရင်ဘိုးကြီးတူဟုတ်ဘိုးကြီးစော်မဲထုံးဆိုတာတူဘိုးကြီးတူပါ၄ယောက်တူဦးဆောင်နဲ့၄ယောက်၄ယောက်ပျောက်တယ်ဟုတ်ပျောက်တယ်ပြီးသွားလို့ရှိရင်ဘိုးမူတူပါ၆ဦးကြဆုံးတယ်အဲ့ဘိုးမူကဟိုတခြားပုံမှုမဟုတ်ဘူးဘီးပုံမှုတမမှုနားမှာနေတဲ့ဘီးပုံမှုသူကအဲ့ဒီကနေမှသူတို့ကဟိုဗာလဲသူတို့ရေးထားတဲ့အထဲမှာတော်တော်ဟာသာတော့သူတို့တော်တော်ရေးတယ်ကဘာကျော်ဟာသာရောရေးတယ်သူကအနေထားအရာပေါ့နော်ရန်သူကိုခုခံပြီးမဖြစ်နိုင်တော့တဲ့ဖြင့်တရားနှစ်ဖက်သို့ဆုတ်ခွာသွားခဲ့ဆိုတော့တရားနှစ်ကိုဆုတ်ခွာသွားတရားနှစ်ကညီလေးရတပ်ပိုင်အေရီယာလည်းမဟုတ်ဘူးနော်ခံစစ်တွေပြင်ထားတာလည်းမဟုတ်ဘူးပြင်းချင်းတွေရှိတာလည်းမဟုတ်ဘူးစခန်းလည်းမဟုတ်ဘူးဆောက်ဦးတွေရှိတာစခန်းလည်းမဟုတ်ဘူးဘာမှမဟုတ်ဘူး तू ကနောက်ဆုံးညတော့ तू ကညီလေးကတရားနှစ်ကိုခိုးလိုက်ချင်းရပြီတရားနှစ်ပြီးွားလို့ရှိရင်ဒီဘက်ကထိုင်းဟုတ်တဖက်ကထိုင်းပေါ့နော်ဟုတ်ထိုင်းဆိုတော့ तू ကဒီကတော်လိုင်းတက်ဖို့လိုက်လာမယ်ဆိုလို့ရှိရင်လိုက်လာပြီးတော့ဘင်းမယ်ဆိုလို့ရှိရင် तू ကကြီကျော်ကြတာလေကြီကျော်ကြမယ်ဟုတ်တောင်းရင်မြစ်ပဲချတာပေါ့ကြီကျော်ကြမယ်လက်နေကြီးတွေပါတွေကျော်ပြီးတော့မှဟိုဟာဖြစ်မှဖြစ်တယ်တော့သူတို့ကအဲ့နေရာကိုထိုင်းရဲ့ဖီအားကိုအမှန်တရားအကွက်ယူတာပေါ့နော်သူတို့လူသားလွန်းတာဖြစ်အောင်လို့နောက်သူအဲ့ဇရာနှစ်ကိုသာမဆုပ်ရင်အဲ့မှာအဲ့တက်မှမူလဲမရှိခိုက်ရေသူအဲ့လိုနေထားမျိုးအဲ့မှာ तू ကဘာတွေထိတယ်ဆိုထိတဲ့လူတွေကဟိုဟာကြီးပဲဗရာသားတွေအဲ့ဘုံမှုရဲ့ပြောဟိုဟာဘရာသာဘူကြီးတွေဟုတ်ဘရာသာဘူကြီးနှစ်ယောက်ထိတယ်ပြီးရင်ဒီစီတက်ကဖွဲ့သူတူနာပြူတွေပေါ့နော်အဲ့ဒါတွေထိတယ်အဲ့မှာတခါတရားနှစ်ကိုစုပ်သွားတဲ့အချိန်မှာဒီဘက်ကဒီជីနဲ့လိုက်မပြင်းမဲနဲ့ជីနဲ့ဟိုဟာမဖြစ်ပဲနဲ့ drone နဲ့ထတ်ချတော့အဲ့မှာ3ယောက်ထပ်ပြီးတော့မှဟိုတရားနှစ်မှာ3ယောက်ထပ်ပြီးဟိုဟာဖြစ်သေးတယ်အဲ့တော့ဟိုជីတန်းចောင်းကြီးပြောပြလို့ရှင်ជីတန်းကြီးសៅကြီးပေါ့နော်အစားဆုံးဖတ်ပြမယ်ဆိုလို့ရှင်ပြည်သူလူထုရဲ့စိတ်ဝင်စားမှုမရှိမှာဆိုလို့တချို့ဒီကိစ္စလေးပြောပြတာပေါ့အဲ့မှာနောက်ထပ်တစ်ခုကသူတို့အချင်းချင်းမှာစီလုံးမှုဘယ်လောက်ထိပြပြနေလဲဆိုတော့ညီနဲ့ကိုနဲ့ဟိုနေ့ကပြောတယ်ဒီဟိုကော့ဂရိတ်ကဘုံကြီးเจ้าမှာ तू ကတက်ဆွဲနေတဲ့တက်ကအဲဘာလို့လဲဆိုရဲဘော်က तू ကကင်းမှုကိုပြစ်တယ်ပြင်းတယ်ဟုတ်ကင်းမှုကိုပြစ်ပြီးတော့မှ तू ကတနက်ကောကြည်တန်တွေရောယူပြီးတော့မှပြေးတယ်ပြေးတော့အဲ့ပြေးတဲ့ကောင်နောက်ကိုလိုက်တာလိုက်ပြီးတော့မှဟိုဖြစ်တဲ့အချိန်မှာအဲ့ဟိုပြန်ပြစ်တယ်ဟိုပြန်ပြစ်တော့လိုက်တဲ့ထက်ကတခါတယောက်ထက်သေးတယ်နောက်တယောက်ကဒဏ်ရာထက်ရတယ်ပြီးတော့အဲ့ဟိုဟာဖြစ်တဲ့ပြေးတဲ့ကောင်ကလည်းတခါအသေးဖမ်းမိတယ်အဲ့မှာ၄ယောက်ပေါ့နော်သူတို့ချင်းချင်းဟိုဟာဖြစ်တဲ့ဟာအဲ့ဒါဟိုသူတို့ထက်ဌာနကြီးနန်းနေလာတာပေါ့ဒီဟာဟာအချင်းချင်းစီလုံးညီညွတ်မှုပြပြနေလို့ဘလို့ဖြစ်တယ်ညာလို့ဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာ तू ကဟိုအနှစ်ချုပ်ပြောရမယ်ဆိုလို့ရှိရင်တော့ညီလေးအဲ့ဒီကြီးနန်းဆောက်ကြီးက तू ကအဲဒါအဓိကကအစင်းကိုဘိန်းတက်ပေးတာဖြစ်တယ်ဟုတ်တယ် तू ကရန်သူလက်တွင်းဆိုမကြောက်ရောက်စီ तू ကလုံးဝနောက်ဆုံးစခန်းကနေဆွန့်ခွာမယ်ဆိုလို့ရှိရင်တော့အဲ့ဒီဆောက်ကိုသူကအပါယူသွားမယ်သူတို့ data အချက်လက်တွေသူတို့ရဲ့အင်အားတွေရိတ်ခါဘယ်နေရာမှာဘယ်နေရာစားလို့ရတယ်ဘယ်နေရာဘယ်နေရာစားလို့ရတယ်ဆိုတဲ့ဟာတွေပြီးရင်သူတို့ရဲ့ခံစစ်ပြင်ဆင်ထားမှုတွေဟုတ်ပြီးရင်လက်နက်ခရမ်း MA1 ဘယ်နဲ့လဲရှိတယ် MA2 ဘယ်နဲ့လဲရှိတယ်3ဘယ်နဲ့လဲရှိတယ်เนาะပြီးရင်ဘုံဒီက120ဘုံဒီဘယ်နဲ့လုံးဟုတ်40မမဘယ်နဲ့လုံးပါညာအကုန်လုံးသူက
နေတူဝတင်ပြရတဲ့စာအုပ်ဖြစ်တဲ့အတွက်အဲသူကအဲ့ဒီစာအုပ်ကြီးကိုဟိုဖြစ်စေချင်တာလုံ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 ချုံချုံထားခဲ့စေချင်တာလုံလုံချုံချုံထိမ့်သိမ့်နေချင်တာကိုလုံလုံချုံထားခဲ့စေချင်တာကျွန်တော်တို့ကဒီထိယူလာတယ်ဒီထိယူလာတယ်ပြီးတော့အဲ့ဒီဒီဟိုဘောနောက်ဒီဆော်တော်ကုန်းမှာဆိုလို့ရှိရင်ဟာသားဖြစ်စင်နေပေါ့သူကဟိုဟိုဟာဖြစ်တဲ့ကင်းဆောင်နေတယ်ကင်းဆောင်နေရနေပြီးတော့မှအပေါ်ကဘူးဆိုပြီးတော့မှဒရုန်းနိုင်ကြတယ်ဘင်္ဂါရီကနေထွက်ပြီးတော့အပြင်ကိုဘင်္ဂါရီကနေထွက်ပြီးတော့မှ तू ကဒရုန်းတန်ကိုနားထောင်နေတယ်ဆောင်းနေတယ်ဒရုန်းတန်ထင်လို့တဲ့အပြင်ကိုထွက်ပြီးကြည့်ကြရတယ်ဆိုဟိုကအပေါ်ကဒရုန်းလာပြီးအောက်ကစနိုက်ပါနဲ့တွေ့တာအပေါ်မောကြည့်နေချင်းအောက်ကနေတွေ့တဲ့လိုက်တာဒီညာညာနားအောက်ပေါ့နော်ညာနားအောက်ဖောက်ဝင်ပြီးတော့မှဒီဘက်ပါနေထွက်သွားပြီးတော့မှတခါတည်းခန်းဝါရလည်းရှိတယ်ပေါ့ပြီးရင်နောက်ထပ်ဒီတက်ကြကြီးတယောက်ဆိုလို့ရှိရင်တက်ကြကြီးသိန်းဝင်းတက်ကြကြီးသိန်းဝင်းဆိုလို့ရှိရင် तू ကအိမ်သာထွက်တတ်တာအိမ်သာတက်ပြီးတော့တဲတဲကိုပြန်လာအချီတော့ပြီးအောင်ပါခဲ့ရတယ်ချီလေးတော့ချီလေးတော့အစာဟောင်းတော့တမလို့ယူသွားဘူးသူကသူအပြင်ကိုပြန်ထွက်လာတဲ့အချိန်တဲတဲကိုပြန်လာတဲ့အချိန်မှာလမ်းမှာနေဒီကတွေ့တွေ့ထဲလိုက်တာဟိုနေ့ကညီလေးတို့ဒီနေ့လွှင့်ဒီနေ့လာမနေ့ကလာလွှင့်ထားတယ်အတူတိန်တို့လို့ဒါတူတိန်တို့ဆိုလို့ရှိရင်ဒါဆိုလို့3စက္ကန့်ပဲဟုတ်တယောက်က3စက္ကန့်ပဲသူမြင်ကွင်းထဲမှာမြင်ကွင်းပေးပေါ့နော်ဒါပေမဲ့မရရအောင်သူတို့ပြည့်မယ်ဆိုတော့စိတ်ထဲတွေနဲ့တကယ်ကြွမ်းကျင်မှုရအောင်လေ့လာထားတဲ့ဟုတ်တယ်အဲ့ဒီစခန်းကုန်းကိုဒီလိုမျိုးပေါ့နော်နေတတူကသူကနေတင်ရက်ဆက်နီးပါဟုတ်တယ်သူကဒရုန်းနဲ့တွားပြီးဟွာဖြစ်လိုက်ပြီးရင်ဒီကအောက်ကစနိုက်ပါနဲ့ထောက်ပြီးတော့မှပစ်လိုက်အဲ့မှာနေရောညရောစနိုက်ပါရောအရာရှိတယောက်ကိုရိုဘတ်ဆင်ကအရာရှိတယောက်ပြီးနောက်ထပ်တက်ကြကြီးတယောက်အဲ့ဒါလည်းသူကထီတယ်ပြီးရင်အဲ့မှာသူကအမြဲတမ်းသတင်းပို့ပို့နေတဲ့ကောင်တယောက်ရှိသေးတယ်ဘူကြီးဟိုဟာရှိုင်းမင်းခန့်ဆိုတာဟုတ်အဲ့တော့ IO အဲနှစ်ခုံက IO တွားတော့ IO ဆိုတော့ဟိုပြေးတီပြေးပြေးရမှာပေါ့ပြေးရမှာတွားနောက်ဆုံးအဲ့ဒီဟွာနားလဲကြလဲကြောဗာလဲဒီဆွဲတော်ကုန်းကြကာနီးတဲ့ကြာရောသူလဲမခံနိုင်တော့ဘူးသူက drone တွေပါဖြတ်မှန်းဒီပါးတွေပါပေါက်ထွက်ဒီတွားတွေပါညှိုးအဲတွားတွေပါညှိုးပြီးတော့ဟွာဖြစ်တာပေါ့နော်အဲ့လိုမျိုးဟိုဖြစ်တယ်ပေါ့အဲ့ဒါအဲ့ဖြစ်စဉ်ဆိုတာကြကန်နီးချိန်မှာဖြစ်တယ်ပါနော်ကြကန်နီးချိန်မှာဖြစ်တာဒီကောင်ဆိုဒီချိန်လောက်ဒီဆံပြိုးတောက်နေရလို့ねဒီကတွားတွေပါပိုက်နေထဲရမှာလေထိုးတာနဲ့ထိုးတယ်အဲ့လိုမျိုးတွေပေါ့သူကဖြစ်တဲ့ဒီစာအုပ်ထဲမှာတော့အနှစ်ချုပ်ကတော့အဓိကကတော့ဟိုတော်လိုင်းတက်ဖွဲ့တွေရဲ့နေတူကတရမမနာဘဲနဲ့ဘင်းနေပါတယ်ဆိုတော့တက်တီကချစ်ကောင်စီကဝန်ခံထားတဲ့ကျင်းနှန်းတွေကိုကျွန်တော်တို့ရရှိခဲ့တယ်ဆိုတော့ဟာလဲပြည်သူလူထုအားရှိအောင်ပြောချင်တာပေါ့နော်အဲ့တော့တရမမနာခဲ့ပါဘူးဆိုတော့ဟာလဲလေမဟုတ်ဘူးပေါ့နော်တကယ်ဟုတ်ကိုတရမမနာဘဲနဲ့ဟွာဖြစ်ခဲ့တာပေါ့နော်တကယ်ကိုလုံနေကြတာဒရုန်းနဲ့လုံးရင်လုံးမလုံးရင်စနိုက်ပါနဲ့ခုဆိုရင်အောင်စရာအတန်နေရတယ်။အောင်စရာဆိုလို့ရှိရင်လည်းတကယ်ကိုတနေ့မှမနာပါဘူး။အောင်စရာနောက်ကိုတွန်းတွန်းထုတ်ပြီးတော့မှနောက်ဆုံးအလဲတဲကိုထည့်ပြီးတော့မှလက်ရှိဆိုလို့ရှိရင်ဒါသူတို့ပိတ်မိနေတဲ့ခွင်းထဲကိုရောက်နေတဲ့အနေအထားမျိုးအထီကိုဖြစ်နေပြီပေါ့နော်။အဲ့တော့အားရစရာလေးကြီးပဲ။အားရစရာလေးကြီးပဲပေါ့။ဒီကနေ့အောင်စရာပြီးသွားရင်တော့ဆက်ပြီးတော့မှကြီးကြီးမားမားလာမယ်။လာမယ်ပေါ့နော်။အဲ့တော့ဟိုဖြစ်နိုင်ခြေရှိတဲ့မျိုးတွေကတော့စစ်ကောင်စီကလည်းသူ့ဘာသူတို့သူတို့လည်းထိုင်ပြီးတော့သုံးသက်နေမှာပဲเนาะဖြစ်နိုင်ခြေရှိရမျိုးတွေကတော့ဒါကဘောကိုကြိုတင်ပြင်ဆင်ထားဖို့ပေါ့เนาะဟုတ်ဟုတ်အဲအဓိကတော့ဒီခြေနှန်းစာအုပ်ကြီးကတကယ်တမ်းပြောရရင်အဲစစ်တပ်ဘက်ကလုံးဝထိတ်တန့်အဆင့်လျှို့ဝှက်အဆင့်ထားရတဲ့ဟာပေါ့เนาะပြီးရင်ကျွန်တော်တို့ဒါဘုံတို့ခုနပြောလိုပဲမိလောင်ပြီဆိုရင်တော့မှဦးစားပေးရွှေ့ရမယ်အဆင့်တန်းထဲမှာပါတယ်အဲလုံးဝဒီလိုဟာမျိုးကိုဒီလိုထားခဲ့တယ်လဘော်တီးနဲ့ပြေးတယ်အဲကိုလူယုံပြီးလစ်ကြတယ်ပေါ့เนาะအဲဟာကိုကျွန်တော်ကယူပြီးတော့အခုလိုကြည့်တဲ့အခါမှာအဲကျွန်တော်ထူးခြားတဲ့ဟာဆိုရင်ပုံမှန်ဆိုရင်ဒါက viewer ဂုံးပေါ့နော်အဲ viewer မှုဦးစီးတဲ့ဂုံးအဲအဲ့လိုနေရာတစ်ခုမှာအဲကျွန်တော်ရှေ့ကာလတစ်လျှောက်ဆင်ဆက်มาဆိုရင်ဘုံထူးခြားဖြစ်စဉ်ဆိုတာကျွန်တော်တက်ချင်းပြောင်းဆိုရင်ဒီတိုင်းအလွတ်ရတယ်ဘုံမယ်ပြတက်ချင်းပြောင်းကျွန်တော်မြေပုံမှာချင်းတယ်ပေါ့နော်ချင်းတဲ့အခါမှာအဲထူးခြားဖြစ်စဉ်နေနဲ့ဘယ်နှခုနှစ်ဘယ်နေရာနေရာတော့ဘာဖြစ်ခဲ့ပါလဲဆိုတဲ့ဟာကိုဖြစ်စဉ်လေးတစ်ခုနှစ်ခုလောက်ပဲအဲမြေပုံထဲမှာထည့်ပြီးတော့ရှင်းပြီးတော့ချင်းကြချင်းကြအဲဖြစ်စဉ်ကအဲဘယ်လိုပြောမလဲ5လ6လစစ်စင်ကာလ5လ6လတောတွင်းမှာအဲ့လိုမျိုးဖြစ်စဉ်တစ်ခုနှစ်ခုလောက်ပဲရှိတာဒါကျွန်တော်တို့အရှိမကြုံခဲ့ရတဲ့ဟာပေါ့နော်ဒါပေမဲ့အခုဆွဲတော့ကောမှာ viewer မှုဦးစီးတဲ့ထူးခြားဖြစ်စဉ်ဆိုတာကတော့ကျင်းနှန်းစာအုပ်ထဲမှာကျွန်တော်ပြောမယုံမရှိနဲ့တကယ်စာရွက်ကို5ရွက်လောက်လှန်လိုက်နောက်ထပ်ဖြစ်စဉ်တစ်ခုရှိတယ်ဟုတ်တယ်နောက်ထပ်5ရွက်လောက်လှန်လိုက်နောက်ထပ်ဖြစ်စဉ်တစ်ခုရှိတယ်အဲ့လောက်အချိန်နေအထီကိုတို့တွေဖြစ်ဆိုးခဲ့တာဟုတ်ဒါကျွန်တော်ပြောပြချင်တာအဲ့ပြီးတော့ကျွန်တော်တို့ရဲ့စေရနာတွေပါအဓိကတော့စစ်တပ်ကတို့ရဲ့မိသားစုတွေကိုလိန်ထားတဲ့ဖြစ်စဉ်တွေကိုကျွန်တော်ကဒီမှာနာမည်နဲ့တကွာဖော်ထုတ်ပြီးတော့ပေါ့နော်နင်တို့ယောက်ျားတည်တာလားထွက်ပြေးတာလား
ပျောက်ဆုံးတာလားဆိုတဲ့ဟာကိုအတည်ပြုပေးတာဖြစ်တယ်။နောက်တစ်ခါတော့ကျွန်တော်ပြည်သူတွေအတွက်အားတက်စီဖို့ပေါ့နော်။အဓိကတော့ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကဘလောက်တောင်မှဆွမ်းဆန်းတမန်လှုပ်ဆောင်နေကြတယ်။စစ်ပွဲတစ်ပွဲတိုက်ဖို့အတွက်နိုင်ရဖို့အတွက်ကဘလောက်တောင်မှခေးရင်နေဆိုတဲ့ဟာကိုစစ်ကောင်စီဘက်ကမှတ်တမ်းတင်ထားပါတယ်ဆိုတဲ့ဒီတရားဝင်ကျင်းနှန်းနေကိုကျွန်တော်ကဒါတို့ရဲ့တရားဝင်ပေါ့အဲ့လိုကျင်းနှန်းနေကိုကျွန်တော်ကဖတ်ပြပြီးတော့ခွန်အားရစေချင်တာဖြစ်ပါတယ်အဓိကတော့ကျွန်တော်တက်ဖွဲ့တွေတကယ်ကိုပဲစူးစမ်းနေကြပါတယ်ပြီးတော့ဒါအောင်မြင်မှုတွေလည်းတောက်လျှောက်ရနေပါတယ်ယူအမှုလို့ကောင်ဦးစီးတဲ့စခန်းမျိုးကိုပေါ့နော်ခုနလိုမျိုးဟိုကြီးပါတော့မှဖြောက်အောင်မပါနိုင်တဲ့အနေအထားမျိုးဖြစ်အောင်ဒီပြင်းထားနိုင်တယ်ဆိုတာတကယ်ကိုဂုဏ်ယူရမယ့်အရာပဲဖြစ်ပါတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဘယ်လိုပဲဖြစ်ဖြစ်ဒါကျွန်တော်တို့ရှေ့ဆက်ပြီးတော့ပို့ပြီးတော့စူးစမ်းသွားကြပါမယ်လို့ကျွန်တော်ဒီနေ့ကနေပြောချင်ပါဗျအားလုံးပဲကျေးဇူးတင်ပါတယ်